မောဆုံခမင်္ဂလာရှိတော်မြတ်ဗုဒ္ဓမွေးနေ့ဖြစ်ပါတယ်ခင်ဗျကစုံလပြည့်နေ့ဖြစ်ပါတယ်ဒီကနေ့ဟာဆိုရင်မြတ်ဗုဒ္ဓရဲ့မွေးနေ့လည်းဖြစ်တယ်မြတ်ဗုဒ္ဓရဲ့ဘုရားဖြစ်တဲ့နေ့လည်းဖြစ်ပါတယ်ခင်ဗျပြီးတော့မြတ်ဗုဒ္ဓရဲ့ break နိဗ္ဗာန်ဆန်တဲ့နေ့လည်းဖြစ်ပါတယ်ခင်ဗျမြတ်ဗုဒ္ဓအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တဦးတယောက်တည်းရဲ့အမြင်ယုံကြည်ချက်ခံယူချက်ကိုမျှဝေတော့မှာဖြစ်ပါတယ်မြတ်ဗုဒ္ဓဆိုတာဘာတူလဲမြတ်ဗုဒ္ဓဆိုတာလူသားတွေကလူသားတယောက်ဖြစ်ပါတယ်ခင်ဗျဒါပေမဲ့တာမန်လူသားမဟုတ်ဘူးမဟာလူသားဖြစ်ပါတယ်ခင်ဗျမြတ်ဗုဒ္ဓဟာဆိုရင်ဘယင်သားဖြစ်တယ်တာယာပျော်ရွှင်တဲ့အိမ်ထောင်ရေးလဲပိုင်ဆိုင်ထားတယ်အိမ်ရှိမင်းသားလည်းဖြစ်တယ်စီးစိမ်ဥစ္စာပါဝါတွေလည်းပိုင်ဆိုင်ထားတယ်မကြခင်မှာဘယင်မရှိတော့တဲ့ချိန်မှာဘယင်ဖြစ်မဲ့သူလည်းဖြစ်ပါတယ်ခင်ဗျဒါပေမဲ့မြတ်ဗုဒ္ဓကဒီဘဝမှာမပျော်ရွှင်ဘူးမကျေနပ်ဘူးဘာကြောင့်လဲမြတ်ဗုဒ္ဓဟာ philosopher အတွေ့အခေါ်ပညာရှင်ဖြစ်ပါတယ်မြတ်ဗုဒ္ဓကအဆုံးထိတွေးပါတယ်ခင်ဗျငါဘယင်ဖြစ်မယ်ပြီးရင်ငါအိုးမယ်နာမယ်တေးမယ်ဒါဆိုရင်အလကားပဲလူဖြစ်လာတာအလကားပဲဘာတစ်ခုမှအနှစ်သာရမရှိဘူးဒီလူဖြစ်တာကိုဗုဒ္ဓကမလိုချင်ဘူးအဲ့ဒါကြောင့်မြတ်ဗုဒ္ဓကဒီတာယာပျော်ရွှင်တဲ့အိမ်ထောင်ရေးအိမ်ရှိမင်းသားယာထုဒီစီးစိမ်ဥစ္စာကုံပကာဒနာတွေကိုထားခဲ့ပြီးတော့တောထွက်ပါတယ်ခင်ဗျတောထွက်တယ်ဆိုတာအမှန်တရားကိုလိုက်ရှာတယ်အဖြေကိုလိုက်ရှာခြင်းဖြစ်ပါတယ်ဗုဒ္ဓသိချင်တဲ့အဖြေကဘာကြောင့်ငါတို့အိုရမှာလဲဘာကြောင့်တေရမှာလဲဘာကြောင့်ဒီတန်တရားကြီးကအိုခြင်းနာခြင်းတေခြင်းကဘာကြောင့်ဖြစ်နေတာလဲဘတုကြောင့်လဲဒီတန်တရားကြီးကနေလွတ်မြောက်ဖို့နီလန်းရှိရဲ့လားငါလူမဖြစ်ချင်တော့ဘူးငါမင်းသားလည်းမဖြစ်ချင်ဘူးဘာကြောင့်လဲဆိုတော့တေးရမှာမလို့ငါခဏခဏထပ်မတေးချင်ဘူးဒါတွေအလုံးဟာဆင်းရဲခြင်းပဲလို့ဗုဒ္ဓက research ရှာပါတယ်ခင်ဗျတွေ့တဲ့ပါတာရဲ့ကောင်းဆောင်နဲ့မေးပါတယ်တွေ့တဲ့လူနဲ့မေးတယ်ကိုယ်တိုင်လည်းကြင်ကြံတယ်လူချင်းနဲ့အဖြေမရဘူးအပြန့်ထန်နဲ့ကြင်ကြံပါတယ်ခင်ဗျ extreme ဒါပေမဲ့လူချင်းနဲ့အဖြေမရဘူးလူချင်းနဲ့အမှန်တရားမရဘူးနောက်ဆုံးမှာဗုဒ္ဓဟာအလယ်လတ်လန်းစင်မယုံမလွန်ကြင်ကြံတဲ့ချိန်ကြမှာမှန်ကန်တဲ့အဖြေကိုရပါတယ်ဘာတွေလဲဆိုတော့အကြောင်းကြောင့်အကျိုးအရာရာတိုင်းဒီဘတုကြောင့်မှမဟုတ်ဘူးနတ်ကြောင့်လည်းမဟုတ်ဘူးနတ်ဆိုးကြောင့်လည်းမဟုတ်နတ်ကောင်းကြောင့်လည်းမဟုတ်ဘူးအရာရာတိုင်းဒီတင့်ကြောင့်တာလည်းဖြစ်တယ်တင်ပြုတ်ဒီကံပဲ့တင်ထန်တင့်ထန်ပြန်လာမည်အရာရာတိုင်းဒီကျွန်တော်ဖြစ်သည်မြသည်ကျွန်တော်ကြောင့်တာလည်းဖြစ်တယ်နတ်ဆိုးကြောင့်လည်းမဟုတ်ဘူးနတ်ကောင်းကြောင့်လည်းမဟုတ်ဘတုကြောင့်မှလည်းမဟုတ်ဘူးကျွန်တော်ရဲ့ဖြစ်တည်မှုကျွန်တော်ရဲ့ပျော်ရွှင်မှုကျွန်တော်ရဲ့စိတ်ဆင်းရဲမှုကျွန်တော်ရဲ့အိုခြင်းနာခြင်းတိတ်ခြင်းမှန်တယ်မြတ်ဒီကျွန်တော်ကြောင့်တာလည်းဖြစ်တယ်ကိုပြုတ်တိကံပဲ့တင်ထန်ကိုထံပြန်လာမည် the law of responsibility တဲ့မှာဒါလည်းတာဝန်ရှိတယ်လို့ဗုဒ္ဓကပြက်ပြက်တာတာရှာဖွေတွေ့ရှိသွားပါတယ်ခင်ဗျအဲ့ဒါဟာဘာလဲဆိုတော့တစ္ဆာတရား၄ပါးဖြစ်ပါတယ်ခင်ဗျဒုက္ခတစ္ဆာဓမ္မတရားတစ္ဆာနိရောဓတစ္ဆာမက္ခတစ္ဆာဒုက္ခဖြစ်စေတာဘာကြောင့်လဲဒုက္ခဖြစ်စေတဲ့အကြောင်းကြောင့်ဒုက္ခဖြစ်နေတာအကြောင်းကြောင့်အကျိုးဘတုကြောင့်မှမဟုတ်ဘူးနှဆိုးကြောင့်မဟုတ်ဘူးဒါဆိုရင်ဒုက္ခကနေလွတ်မြောက်ဖို့နိဗ္ဗာန်နိရောဓတစ္ဆာဆိုတာရှိတယ်ဒါဆိုဘယ်လိုလောက်ရမှာလဲမက္ခတစ္ဆာဒီနီလန်တိုင်းလျှောက်ရင်ဒီဒုက္ခဆင်းရဲကနေလွတ်မြောက်လိမ့်မယ်လို့ပုဂ္ဂတာကပြက်ပြက်တတရှာဖွေတွေ့ရှိခဲ့တယ်ကိုယ်တိုင်လည်းလျှောက်လန်းခဲ့တယ်ကိုယ်တိုင်လည်းဒီတန်တရားကြီးကနေအစ်စ်
ထွက်သွားနိုင်ခဲ့တယ်အဲ့ဒါကိုနိဗ္ဗာန်လို့ခေါ်တယ်နိဗ္ဗာန်ဆိုတာဟိုးကောင်းကင်ဘုံမှာရှိပြီးတော့အိုချင်းမနာချင်းပျော်ရွှင်နေတဲ့နေရာမဟုတ်ပါနိဗ္ဗာန်ဆိုတာဒီတန်တရားကြီးကနဲ့အပြည့်ပိုင်းထွက်ခွာသွားခြင်းဖြစ်ပါတယ်ဣစစ်မရှိတော့ဘူးထွက်သွားပြီဘာနဲ့တူတာလဲဆိုတော့မီးဟာမီးစာရှိတော့မီးကလင်းနေတယ်ဖြစ်တယ်မီးစာကုန်တော့တဲ့ချိန်မှာမီးဟာလည်းမရှိတော့ဘူးနိဗ္ဗာန်ဆိုတာတချို့ကထင်တာဟိုးကောင်းနတ်ပြည်ပေါ်မှာကောင်းကင်ပေါ်မှာပျော်ရွှင်ကြီးနေတယ်လို့ထင်ကြတယ်မဟုတ်ဘူးဗျဗုဒ္ဓအယူဆမှာနိဗ္ဗာန်ဆိုတာဒုက္ခဆင်းရဲခြင်းကကင်းလွတ်ခြင်းရုပ်ရှိတယ်နာမ်ရှိတယ်ဆိုရင်ဒုက္ခဆင်းရဲခြင်းရှိမှာပဲဘဝရှိနေတယ်ဆိုရင်ဘဝကဒုက္ခဆင်းရဲခြင်းရှိနေမှာပဲအဲ့ဒါကြောင့်ဒီရုပ်မရှိမှဒီနာမ်မရှိမှနိဗ္ဗာန်ဣစစ်ဒီဒုက္ခကနေလွတ်မြောက်သွားနိုင်မယ်လို့ပြပြတတာရှာဖွေတွေ့ရှိသွားတယ်ကိုယ်တိုင်လည်းလက်တွေ့ဣစစ်လုပ်ပြသွားနိုင်ခဲ့တယ်အဲ့ဒီနီလာဟာဘယ်နီလာနဲ့တွားမှာလဲဆိုတော့ဒီတိုင်းအလူတန်းလှုပ်ရုံနဲ့မရဘူးဗျဒီတိုင်းဒီလတွေကျင့်ရုံနဲ့မရဘူးဗျဘာကိုကျင့်ရမှာလဲဆိုတော့ဝိပဿနာတာလင်ဖြစ်ပါတယ်အဲ့ဒါကိုပဋိစ္စသမုပ္ပါဒ်လို့ခေါ်ပါတယ်ခင်ဗျအကြောင်းကြောင့်အကျိုးမုတ်ကုတ်ဆရာတော်ဘုရားကြီးပြထားတဲ့ဆက်ဝိုင်းလိုမျိုးအချုပ်ဆိုရမယ်ဆိုရင်အကြောင်းကြောင့်အကျိုးဒါကြောင့်ဒါဖြစ်တာဒါကြောင့်ဒါဖြစ်တာဒါကြောင့်ဒါဖြစ်တာဆိုတာတရားစခန်းဝင်ဖူးတဲ့လူမှနားလည်မှာဖြစ်ပါတယ်ခင်ဗျဘာပဲဖြစ်ဖြစ်ကျွန်တော်မျှဝေမှာပါပဋိစ္စသမုပ္ပါဒ်ဆိုတာပါလဲအဝိဇ္ဇာပစ္စယတင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပနာမရူပပစ္စယတလာယတနာတလာယတနာပစ္စယဖတ်တော်ဖတ်တပစ္စယဝေဒနာဝေဒနာပစ္စယတဏတဏပစ္စယဥပါဒံဥပါဒံပစ္စယဘဝဘဝပစ္စယစာတိစရာဖြာတိမရဏတောကပရိဒေဝဒုက္ခဒေါမနတဥပယတဒီကျွန်တော်တို့လူကမွေးဖွားလာတဲ့နာတဲ့အိုးတဲ့တေးတိတန်တရားကြီးအောင်ကျွန်တော်တို့မလွတ်မြောက်နိုင်ခြင်းဒီအဝိဇ္ဇာအမှန်တရားကိုမသိခြင်းကြောင့်ဖြစ်တယ်ဒီနေရာမှာဘယ်ကနေအတိကတ် is strategy ထပ်ပေါက်ကြတော့ဝေဒနာပစ္စယတဏဗျကျွန်တော်တို့ဝေဒနာဖြစ်တိုင်းတစ်ခုခုဒီ six sense ကျွန်တော်အမြင်အာရုံဖြစ်အနာဒီရှာအရတာဒီအကြအရတာဒီအထိတွေ့ရတာဒီစိတ်ခံစားမှုဒီအာယုံ6ပါးမှာကျွန်တော်တို့ဖြစ်တိုင်းကျွန်တော်တို့ကလိုချင်တာဗျကားကောင်းကောင်းတွေ့ရင်လိုချင်တယ်အိမ်ကောင်းကောင်းတွေ့လိုချင်တယ်မိမချောတွေ့ရင်ကြိုက်ချင်တယ်အဲ့ဒါကြောင့်ကျွန်တော်ဒီတဏှာဘက်ကိုကူးရတာဗျပုဒ္ဓကအဲ့ဒီဝေဒနာပေါ်တိုင်းတဏှာဘက်ကိုမကူးပါနဲ့တဲ့ဒါ is strategy နော်အရေးကြီးတယ်နော်ဝေဒနာပစ္စယတဏှာတဲ့ဝေဒနာဖြစ်တိုင်းတဏှာကိုဖြစ်မယ်ဆိုရင်တောက်လျှောက်လဲတော့မှာပဲဒါဆိုရင်ဝေဒနာနိရောဓတဏှာနိရောဓဝေဒနာဖြစ်တဲ့ချိန်မှာတဏှာဘက်ကိုမကူးစိန်နဲ့အဲ့ဒါကိုဖြစ်ပြရှုလိုက်ပါဝေဒနာချုပ်ရင်တဏှာချုပ်မယ်တဏှာချုပ်ရင်ဆက်မဖြစ်တော့ဘူးအဲ့ဒါ is strategy ဖြစ်ပါတယ်ခင်ဗျဒါဟာတရားစခန်းဝင်ဖို့တဲ့လူမှတိမှဖြစ်ပါတယ်ဟာဟိုဖြစ်ပါစေဟိုချမ်းသာပါစေဟိုဘယ်တော့မှမအိုဘူးမနာဘူးမတေဘူးဆုတောင်းလို့မရဘူးဗျဗုဒ္ဓကဆုတောင်းလို့မရဘူးဗုဒ္ဓဆုတောင်းတဲ့ဘာသာလည်းမဟုတ်ဘူးဗျဗုဒ္ဓကိုယ်တိုင်လည်းမဆုတောင်းဘူးကိုယ်တိုင်ကျင့်ကြံအားထုတ်ပြီးမှဒီဒုက္ခဆင်းရဲကနေထွက်သွားတဲ့လူသားဖြစ်ပါတယ်ခင်ဗျဗုဒ္ဓကပြောတယ်ဘတုကမအာမကုနဲ့အတ္တဟိအတ္တနောနာထောတယ်အယယဒီတင်ပဲတည့်ရကယ်တင်ရှင်ဟာတင်ပဲဖြစ်တယ်တင့်ကိုတင်ကယ်တင်ရမှာငါ့ကိုလည်းအာမကုနဲ့ငါကလမ်းပဲပြပေးနိုင်တယ်နင့်ကိုကယ်တင်မို့ငါမကယ်တင်နိုင်ဘူးဗုဒ္ဓကပြတ်တတ်တာဟောကြားခဲ့ပြီးသားဖြစ်ပါတယ်ခင်ဗျ
အတ္တဟိအတ္တနောနာထောကာလာမတုတ်မှလည်းအတိအကျပြောထားပြီးသားငါပြောတိုင်းလည်းမယုံနဲ့မိဘပြောတိုင်းလည်းမယုံနဲ့ဟိုးဆရာတော်တွေပြောတိုင်းလည်းမယုံနဲ့အရာရာဒီတဲ့တင်ကိုယ်တိုင်လက်တွေ့ကြင့်ကြံပြီးမှဟုတ်လားမှန်လားကိုကိုတိုင် black list လောက်ပါဟုတ်မှယုံပါလို့ပြက်ပြက်တတ်တာမိတ်ဆိုထားခဲ့တဲ့ဗုဒ္ဓဖြစ်ပါတယ်ခင်ဗျဒီရဲ့မြတ်ဝေချက်ဟာဆိုရင်ကျွန်တော်တဦးတယောက်တည်းရဲ့ယုံကြည်ချက်အမြင်ဘုဒ္ဓတမြတ်ဝေချင်းတာလည်းဖြစ်ပါတယ်ဗုဒ္ဓဘာသာလို့ပြောပြီးဆိုရင်အတ္တဟိအတ္တနောနာထောနဂါးတွေလည်းမကိုးကွယ်ရဘူးဗျအာမကိုးရဘူးနတ်ကတော်လိုလိုဟိုတပင်ကြီးကြီးမှာဟိုနတ်ရှိမလိုလိုဟိုပိုးတော်ရောင်ရောင်ဟိုနတ်ဆရာရောင်ရောင်ပတုကမအာမကိုးရဘူးဗျကိုပုဒ္ဒါရဲ့လမ်းစဉ်ကိုလိုက်နာမယ်လို့ကြီးညာထားပြီဆိုရင်ကိုပဲအားကိုးရမှာဖြစ်ပါတယ်ခင်ဗျအတ္တဟိအတ္တနောနာထောတာလည်းဖြစ်ပါတယ်ခင်ဗျမန်ဆုံခကျွန်တော်တိုက်ရမင်းရစိတ်ဖြစ်ပါတယ်မင်္ဂလာရှိတော်ပုဒ္ဒါမွေးနေ့မှာအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေမန်ဆုံခကျွန်တော်တိုက်ရမင်းရစိတ်ဖြစ်ပါတယ်အမေရိကန်ရောက်ရှင်လည်းဖြစ်ပါတယ်ခင်ဗျအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေဗျာ